Hello, မင်္ဂလာပါကျွန်တော်ရှင်းပြမယ့်သင်ခန်းစာကတော့အင်စာစပေးချာရဲ့အင်စာဖော်မက်တက်စ်ပါရဲ့ပေးချာပရင့်စကရင်ကီးဘုတ်မှာဆိုလို့ရှိရင် PDF စကရင်ကီးအွန်ဒကီးဘုတ်ကီးဘုတ်မှာ PDF စကရင်လေးကိုနှိပ်ပြီးတော့ပြုတ်တဲ့ပုံလေးကိုကျွန်တော်ချက်လက်လေးကိုကျွန်တော်ပြအောင်အင်စာပေးချာကျွန်တော်ပထမဆုံးအင်စာဆိုတဲ့ပေးချာလေးကိုကျွန်တော်ထည့်ပြီးတော့သုံးပြီးမှာဖြစ်ပါတယ်ကျွန်တော်ဒီနေရာမှာကားဆောင
ကျွန်တော်မသိတာလေဒီ test တော့လေးကိုမေ့ရမှာဖြစ်ပါတယ်အဲ့ဒီ test တော့လေးကဒီပုံလေးနှစ်ပုံကိုကျွန်တော်ထည့်ပေးပါမယ်ဒီပုံမှာ10kg ကိုဖိထားပြီးတော့ရင်းစားဆိုတာနေ့လည်းမှာဖြစ်ပါတယ်ဒီပုံနှစ်ပုံကိုကျွန်တော်ထည့်လိုက်မှာဖြစ်ပါတယ်အဲ့ဒီနှစ်ပုံလေးကိုကျွန်တော်ဓာတ်ကနေရောဆွဲချိုးပေးလိုက်မှာဖြစ်ပါတယ်ဒီပုံနှစ်ပုံလေးကိုကျွန်တော်ဓာတ်ကနေရောဆွဲချိုးလိုက်မှာဆိုရှ
ရိုက်ပြီးတဲ့အချိန်မှာဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်ဒီနေရာမှာအဲဒါပစ်ချပုံလေးတစ်ပုံကျွန်တော်ထည့်ပြီးတော့ရက်ချင်တဲ့အတွက်ကျွန်တော်က insert မှာကျွန်တော် test ball လေးကိုယူရမှာဖြစ်ပါတယ်ဒီ test ball လေးမှာကျွန်တော် draw test ball ဆိုတာရှိတယ်အဲတော့ကျွန်တော်လိုတဲ့ area လောက်ကိုကျွန်တော် select မှာဖြစ်ပါတယ်အဲပြီးရင်ဒီကောင်လေးကိုကျွန်တော် select မှာပြီးတော့ညာဘက်ဒီတုံးလေးပေါ်မှာဆက်လက်မှတ်အောင်ပြပါလိုက်ပြီးရင် right click နေပြီးတော့ format shape format shape မှာဆိုလို့ရှိရင်ကျွန်တော်က shape fill နေရာမှာကျွန်တော် picture လေးကိုနေရာမှာထည့်ပါတယ်ကျွန်တော် offline နေနဲ့ကျွန်တော်က offline နေပြီးတော့ဒီပုံလေးကိုနေလဲမှာဖြစ်ပါတယ်ဒီပုံလေးဝင်သွားမှာဖြစ်ပါတယ်အကျွန်တော်လိုတဲ့နေရာလေးကိုဒီကနေပေါ့ဒီပုံလေးမှာရှင်းလို့ရပြီဖြစ်ပါတယ်ထားချင်တဲ့နေရာကျွန်တော်ရှင်းလို့ရအောင်ဖြစ်ပါတယ်ဒီနေရာလေးမှာကျွန်တော်ကထားချလိုက်ပြီးတော့အဲ့တော့ပြီးတော့ဆိုရှင်အန်တာနေရာမှာဖြစ်ပါတယ်ဒီမိတ်တုမိတ်တုကောက်ဆက်လေးကျွန်တော်ဒီနေရာမှာမဟုတ်ဘောချင်းတဲ့အတွက်ဒီကောင်လေးကိုရွှေလိုက်မှာဖြစ်ပါတယ်ဒီနေရာမှာဒါဆိုမိတ်တုမိတ်တုကောက်ဆက်လေးကဒီနေရာမှာပေါ်မှာဖြစ်ပါတယ်ကျွန်တော်ဒီ alignment နဲ့တဒံတဲ့ကျွန်တော်ထားလိုက်မှာဖြစ်ပါတယ်မိတ်တုမိတ်တုကောက်ဆက်ဒီနေရာပေါ်ဆိုရှင်ကျွန်တော်ဆက်လုပ်ရတော့ကျွန်တော်ရက်လိုက်မှာဖြစ်ပါတယ်
နေရာဆုံးပါဆိုတော့တကီးဘုံမှာကျွန်တော်ကအန်တာကီကိုနေလဲမှာဖြစ်ပါတယ်အန်တာကီနေပြီးမှတော့လင်းကျွန်တော်အန်တာနေလဲတဲ့ဒီနေရာမှာကျွန်တော်ကအန်တာနေလဲတာဖြစ်ပါတယ်အန်တာကီနေပြီးတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်ဒီဘက်ကြောင်မက္ကာဆာလေးကိုဆက်လဲမှာဖြစ်ပါတယ်နောက်ပြီးမှကျွန်တော်တို့ကကောင်းဒီနေမှာကြောက်တော့ဆိုရှင်ကျွန်တော်စာဆက်ရဲမှာဖြစ်ပါတယ်အဲစာပဲလုပ်ချင်တယ်ဆိုရှင်ကျွန်တော်ဒီကစာလေးကိုဒီနေဆိုတော့ဒါလေးကအန်တာတီတစ်ကသင်္ကတလေးပါ။ဒါကဂျွန်ဒိုစပိတ်ချတဲ့သင်္ကတလေးတွေပါ။ဒါကအဲ့ဒါပြီးတော့ဆိုရှင်ကျွန်တော်ကဒီလိုမျိုးကျွန်တော်ကမရိုက်ချင်တော့ဘူး။ဒါဒီမျိုးကျွန်တော်မရိုက်ချင်တဲ့ဒီကွန်လိုင်းလေးနဲ့ကျွန်တော်ရိုက်ချင်တဲ့ဆိုရှင်ဒီကျွန်တော်အန်တာနေလေလို့ဒီစာမျက်နှာလေးကဒီမှာအန်တာနေလေမယ်ဆိုရှင်စာမျက်နှာလေးတွေကတိုးလာတာမြင်ရမှာဖြစ်ပါတယ်ကျွန်တော်ဒီကောင်ကဒီမှာဒီကောင်ကစာမျက်နှာလေးတိုးလာမြင်ရဖြစ်ပါတယ်ဒီစာမျက်နှာလေးကျွန်တော်မလို့ချင်တော့ဆိုရှင်ကီးဘုတ်မှာဒီမက်တိုမက်တိုကာဆာလေးကိုဒီနေရာမှာပေါ်စေပေါ်ပြီးတော့ကီးဘုတ်မှာဒီ delete key လေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီကိနေပေးပြီးတော့ဒီနေရာမှာကျွန်တော်တို့ delete key နေပေးရမှာဖြစ်ပါတယ်အဲ့တော့ဆိုရှင်ဒီစာမျက်နှာလေးကပြောင်းသွားမှာဖြစ်ပါတယ်ဆိုရှင်ကျွန်တော်ဒီမျိုးစာမျက်နှာတစ်မျက်နှာပြောင်းသွားပြီအဲ့ဆိုရှင်ကျွန်တော်ကနောက်ထပ်စာမျက်နှာတစ်မျက်နှာလို့ဆိုရှင် is layout ထဲမှာ break ထဲမှာကျွန်တော် next page break ဆိုနေလဲမျိုးဆိုစာမျက်နှာတစ်မျက်နှာတိုးလာတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကဒီ column ထဲမှာ do column နေနဲ့ကျွန်တော်ရေးရမှာဖြစ်ပါမယ် do column နေနဲ့ရေးလိုက်ဆိုရှင်ဒီမှာစာမျက်နှာတစ်မျက်နှာဒီမှာတိုးလာတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့က insert ကပေးချပုံလေးကိုကျွန်တော်ပြန်ထည့်ပေးပြီးဖြစ်ပါတယ်ဒီပုံလေးကိုကျွန်တော်ရေးလိုက်မှာဖြစ်ပါတယ်ဒီပုံလေးကိုကျွန်တော်ကဒီလိုထုတ်ပြန်နိုင်မှာဖြစ်ပါတယ်ဒီတော့ဆိုရှင်ဒါနဲ့ပြီးတော့ကျွန်တော်စာဆက်ရပြီးမှာဖြစ်ပါတယ်ဒီခေါင်းလေးကိုကျွန်တော်တော့လိုချင်တာကိုဒီကောင်လေးကကျွန်တော်တို့တအားစိတ်နေတဲ့ထင်ဆိုရှင်ဒီနည်းနည်းလေးထိုးလိုက်မှာဖြစ်ပါတယ်အဲတော့ကျွန်တော်ကဒီကောင်လေးကိုစလိုက်မှန်ပြီးတော့ငါကလေး copy ကူပြီးတော့ဒီနေရာမှာကျွန်တော်ဆက်ပြီးတော့ပေါ်လိုက်မှာဖြစ်ပါတယ်ဒီလိုပဲပေါ်လိုက်မှာဖြစ်ပါတယ်အဲ့တော့ဆိုရှင်ဒီမှာဒီလိုမျိုးပုံစံနေနဲ့မြင်ရမှာဖြစ်ပါတယ်အဲ့တော့ဒီကောင်ဂျာမနာကျွန်တော်မလို့ချင်တော့ဆိုရှင်နောက်နေမှာမောင်းတစ်ချက်ကလေးတော့ဒီမှာ delete key ကိုနှဲ့ရမှာဖြစ်ပါတယ်ပြန်အဲ့တော့ဒီဆိုင်မျက်နှာမှာကျွန်တော်တို့ကနောက်ထပ်တစ်မျက်နှာတိုးလာတဲ့အတွက်အဒီကောင်လေးကိုကျွန်တော် layout ထဲမှာ paper ထဲမှာဒီ next page ဆိုတာနှဲ့လိုက်မယ်ဆိုရှင်ဒီဆိုင်မျက်နှာလေးပဲဒီဆိုင်မျက်နှာလေးပဲပြောတော့တာအဲ့ဒီစာမျက်နှာလေးကိုကျွန်တော်တို့လေးကဒီ2 page လိုမျိုးဖြစ်ချင်ဦးဒီကောင်ကပြေးလို့တယ်ပြေးပြေးလို့ဖြစ်တယ်ဒီမှာ column မှာ1 column ပြေးလိုက်မယ်ဆိုရှင်ဒီမှာ1 column ပုံစံနေနဲ့ပြန်ဖြစ်သွားမှာဖြစ်ပါတယ်
ဟာမန်ကွန်လိုင်းနေတဲ့ရှိနေတာပါဒါ2ကွန်လိုင်းနေတဲ့ကျွန်တော်ရေးပြပေးတာတော့ပါဒီကောင်လေးတွေကမန်ကွန်လိုင်းလေးတွေပါဒါ insert test ball နဲ့ရေးထားတာပါကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်ဒီက landscape နဲ့ကျွန်တော်ရေးပြပေးတာတော့ပါဒါ2ကွန်လိုင်းနဲ့ရေးထားပေးတာပါအားလုံးကျေးဇူးတင်ပါတယ်